မင်္ဂလာပါကျွန်တော်စိုးဟိတ်ပါကျွန်တော်ဒီနေ့ဒီ presentation လုပ်ချင်တာကတော့အခုခေတ်လူငယ်တွေအဲဒီအခြေအနေပါပေါ့နော်ဒီ covid အခြေအနေမှာအိမ်မှာနေနေဈေးတွေရောက်နေတာမှာတွေ့ရဒါဟာအင်မတန်ဝမ်းသာဖို့ကောင်းတယ်ကျွန်တော်တို့လူငယ်တွေစီးပွားရေးကိုစိတ်ဝင်စားလာတော့တွေ့လို့ကျွန်တော်အယံဝမ်းသာတယ်အဲခုန်နေကုန်အဲ့ဒီအတွက်ကြောင့်မလို့ဒီလူငယ်တွေအတွက်ဈေးရောက်တဲ့အခြေအနေမှာ sales ပေါ့နော်ဈေးရောက်တဲ့အခြေအနေမှာဘာတွေလုပ်တင်လဲဆိုတဲ့အချက်ခွန်ချက်ကိုကျွန်တော်ညွှန်ပြမယ်ကြည့်ပါเนาะအဲ့တော့လူငယ်တွေကိုကျွန်တော်ကအဲဒီဂုံပြူတယ်ဂုံယူတဲ့အနေနဲ့ပေါ့เนาะကျွန်တော်ဒီအစီအစဉ်လေးကိုကျွန်တော်လုပ်လိုက်တာအဲ့တော့ကျွန်တော်တို့ဈေးရောက်မယ်ဆိုလို့ရှိရင်အားလုံးကတော့ပစ္စည်းတွေရှိတာပေါ့เนาะအဲလိုလည်းကိုကူပဲဟို Facebook ပေါ်တင်နေရောင်းနေโอเคဒါကလည်းအခုလက်ရှိမှာအောင်ရင်လေးတဲ့ဒီလမ်းဒါပေမဲ့ဒီချက်ပို့ပြီးကောင်းအောင်လို့မလုပ်ရင်ကောင်းမယ်โอเคเนาะအဲ့တော့ခုနှစ်ချက်ကိုကျွန်တော်ပြောမယ်နံပါတ်1အချက်ကပါလဲဆိုရင်ကိုရောက်မဲ့ပစ္စည်းကိုကိုဖောက်တယ်ဘာမျောလင့်ထားလဲအဲ့ဒါကိုတစ်ချက်ကြည့်ကိုယ်မျောလိုက်တာအွန်လိုင်းမှာကြော်ညာထားတယ်သူတို့ကကိုယ်ဘာကိုမျောလင့်ပုံပေါ်လေးမစဉ်းစားဘူးချုပ်ချ product တွေပုံပေါ်လေးစဉ်းစားပြီးရောင်းတယ် okay တို့ပဲမယ်လေရင်းရှင်းမတည်ငြိမ်ဘူးအားလုံးကဈေးရောင်းတယ်ကြာရှင်းမဖြစ်ဘူးပျောက်ပျောက်သွားအဲ့လိုမဖြစ်အောင်လို့ကိုယ့်ရဲ့ဖောက်တယ်တွေဘာကိုမျောလင့်တာလဲဆိုတော့ပေးစီစီချချရေးထားကြည့်ဘာကိုမျောလင့်တာဈေးတက်တာကိုမျောလင့်တာ quality ကိုမျောလင့် delivery ကိုအင်းရောက်ဖို့နေတော့မျောလင့်တာဘာကိုမျောလင့်တာလဲဆိုတော့အခုချိန်မှာပြန်စဉ်းစားတည်ဘူးโอเคเนาะအဲ့တော့နံပါတ်1ကဘာလဲဆိုတော့ solution offer solution ပါကိုယ့်ပစ္စည်းကိုဝယ်လိုက်သူ့အတွက်ဘာအဖြေရဟောပြီเนาะအဖြေတစ်ခုရအဲ့ဒါကိုတစ်ချက်စဉ်းစားပြီโอเคเนาะဥမာကျွန်တော်ခွက်ကလေးတစ်ခွက်ကိုဝယ်လိုက်ခွက်ကလေးဒီခွက်ကလေးကကျွန်တော်ကြောင်းတစ်စိတ်ကလေးပါကျွန်တော်အဖြေရဘာလဲဆိုရင်တခြားခွက်တွေတက်စားလို့ရှိရင်ကျွန်တော်ကြောင်းတစ်စိတ်ကလေးနဲ့တောက်ရတဲ့အတွက်ကြောင့်မလို့ကျွန်တော်တစ်စိတ်ကလေးကိုကျွန်တော်ချစ်ခင်ပြန်ဒါဒီကျွန်တော်ရဲ့solution ပဲအဲ့တော့ကျွန်တော်တခြားဈေးကြီးတဲ့ခွက်တွေကိုကျွန်တော်မစဉ်းစားဘူးကျွန်တော်တစိက္ခလေးပါတဲ့ခွက်ကိုပို့ပြီးတံပိုးထား This is my solution okay နော်အဲ့တော့ give value နောက်နံပါတ်3ပါလဲဆိုရင်ကိုယ့်ရဲ့ဖောက်တယ်တွေကိုအမြဲတမ်းတံပိုးတစ်ခုပေးနေတယ်ဆိုတော့မြင်အောင်လို့အမြဲတမ်းလုပ်ဖောက်တယ်တွေကိုအမြဲတမ်းကြည့်တိုင်းကိုကတံပိုးတစ်ခုကိုပေးတယ် value အမြဲတမ်းပေးတယ်သူ့ကိုကြည့်လိုက်လို့ရှိရင်အမြဲတမ်းတံပိုးရှိတဲ့အရာတွေကိုပဲလုပ်ပေးနေတယ်လို့မြင်အောင်လို့လုပ်okay เนาะတကယ်လည်းလုပ်ကိုလုပ်အောင်ချက်ပြအဲ့တော့နံပါတ်4ကပါလဲဆိုတော့ listen more than your speech ကိုပြောတယ်အချိန်လုံးပြောတယ်အယောင်သမားရဲ့တောက်လျှောက်ပြောတယ်ဒါပေမဲ့လည်းနားထောင်ကိုပြောတာထက်ပိုပြီးနားထောင်ပြီးဟုတ်တယ်စကားကိုနားထောင်ပြီးဟုတ်ပြီเนาะသူတို့ဘာဖြစ်ချင်လဲ online မှာဆိုလို့ရှိရင်အောက်မှာရေးတာရှိ comment လေးတွေရှိတယ်တခါတိုင်းသူတို့မရေးတာမှရေးချင်အောင်လို့ကိုပြောတယ် comment လေးတွေပေးပေးပါနော် okay เนาะအဲ့တော့သူတို့ပြောတဲ့ဟာတွေနားထောင်ပြီးတော့ပါဒီ website ပြီးတော့ပြန်ပြင်ပေးတယ်ပြန်ဖြေပေးတယ်ဆိုလို့ရှိရင်ရတဲ့ account ရလိုက်ဟုတ်ပြီနော် sales တစ်ခုဆိုတာအယောင်တစ်ခုဆိုတာကဒီတိုင်း logic နဲ့ကျွန်တော်တို့ရောင်းတာမဟုတ် emotion နဲ့ရောင်းစိတ်ခံစားမှုနဲ့ရောင်းဒီတိုင်းဆိုရင်တော့သူ့အတူလဲ shopping center မှာတော့ဝယ်လို့ရတယ်စိုင်ကြီးမှာဝယ်လို့ရတယ်ကိုယ့်ရှိမှာဘာမှဝယ်မှာမဟုတ်ကိုနဲ့ခင်မင်နဲ့ကိုကသူ့ကိုတံပိုးပေးတယ်ဆိုတဲ့အခါကျွန်တော်တို့ဘာလို့လဲစိတ်ခံစားမှုကရပြီးတော့မှအယောင်ဝင်ဖြစ်လိမ့်မယ်အဲ့ဒါအရေးကြီးတယ်နောက်တစ်ခုကဘာလဲဆိုရင်နံပါတ်5 show empathy ကိုကျင်းစာစိတ်ရှိဟုတ်ပြီနော်ကိုသာဆိုရင်သူ့နေရာမှာဈေးဝယ်မယ်ဆိုရင်ဘယ်လိုဝယ်ချင်တာလဲဘယ်လိုပေးချင်တာနော်ကိုကျင်းစာစိတ်ရှိနော်ဒါပေမဲ့အယောင်တမားတွေပြန်စဉ်းစားထားဖို့ကကိုကျင်းစာစိတ်နဲ့ကိုယ့်ရဲ့ ego ဆိုတာရှိအတ္တအတ္တဆိုတာဘာလဲဆိုကိုကျင်းစာစိတ်တော့ရှိတယ်ဒါပေမဲ့ကိုယ့်ရဲ့အယောင် target မီအောင်လို့တော့ကိုကျင်းစာစိတ်ရှိပြီမရောတော့ဘူးကွာဟိုကလည်းပတ်စံမရှိဘူးအဲ့လိုတော့မဟုတ်ကိုစီးဆိုအောင်မြောင်တော့ဟုတ်ကဲ့နော်နံပါတ်5အဲ့တော့ကိုကျင်းစာစိတ်နဲ့ကျွန်တော်တို့ရဲ့ target ကိုတော့တည်ထား Okay ပြီးတော့မှနံပါတ်6ကဘာလဲဆိုတော့ surf with compassion ဘာလဲဆိုရင်ကိုယ့်ရဲ့ဖောက်တယ်တွေကိုဆက်ဆံတဲ့အချိန်မှာဝန်ဆောင်မှုပေးတဲ့အချိန်မှာတနာကျင်လာတဲ့စိတ်မျိုးရှိရအောင် Okay နော်ဖောက်တယ်တွေကိုကြည့်ရင်းနဲ့မသူ့ရဲ့ခြေထဲရတော့အကုန်နှိုက်မယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့သူတို့ကိုတနာကျင် Okay နော်ကိုယ့်ဖောက်တယ်တွေတနာကျင်ကိုပေးလိုက်တာနဲ့တန်နော်အဲ့လိုမျိုးအမြဲတမ်းမြင်အောင်လို့တနာကျင်တဲ့စိတ်နဲ့သူ့ကိုဈေးရောက်တယ်။ဒီအဲ့လိုမျိုးပဲရှစ်ခေတ်လူကြီးတွေအဲ့လိုရောင်းလို့ရှိ။အစားတောက်ချက်ပြုတ်တဲ့ဆိုင်လေးတွေဆိုကျွန်တော်မန်းသိမ်းမှာတွေ့ဘူးတဲ့။သူတို့ကိုယ်တိုင်စားသလိုပဲသူများကိုလည်းစားစေချင်။ Okay နော်။အဲ့တော့အဲ့ဓာဒီဟာပို့ပြီးအောင်မြင်စေ။နောက်ဆုံးတစ်ချက်ကပါလို့ဆိုတော့ show the benefit ။ဒီ PC တစ်ခုဝယ်သူ့အတွက်ဘာအကျိုးကျေးဇူးရှိလဲဆိုတာအမြဲတမ်းပြောပြ online ကလည်းပြောလို့ရ benefit ဘာတွေရှိလဲဒီပစ္စည်းကိုရောင်းတယ်သုံးတဲ့လူဘာ benefit ရှိတယ်ဘာအကျိုးကျေးဇူးရှိတယ်ဘာအကျိုးကျေးဇူးရှိနားထဲမှာစွဲနေအောင်လုပ်ပေးပါအဲ့ဒါဆိုရင် तू အမြဲတမ်းဒါကို
တောင်းရင်သူ့အတွက်ဘာအကျိုးကျေးဇူးရှိလဲဆိုတာစိတ်ထဲမှာစွဲပြီးတော့မှကိုယ့်ရှိကိုရအောင်ပါလေ Okay အဲ့တော့ဒီအချက်ခုနှစ်ချက်ကိုဒီကလူငယ်ကြီးနော်တည်တည်ကြာယူဆိုင်ပြီးတော့လုပ်ချင်းအဖြစ်ကိုယ့်ရဲ့အခုလက်ရှိရောင်းနေတဲ့ sales တွေ online sales တွေ offline sales တွေတော့အောင်မြင်ပြီးတော့မှလုပ်ငန်းရှင်အကြီးကြီးဖြစ်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ကျွန်တော်စိုးရင်းပါ